me good morning baby Pandrego de mienla hey Mane soji ta mendega walking lota O season the pandreleမွေးနေ့ကိုပေါ့နော်ဒါတက်ရောက်ပေးတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအများကြီးတင်ပါတယ်မွေးဘက်ကနေပေါ့နော်လိုအပ်တာများရှိခဲ့ရင်လည်းခွင့်လွှတ်ပေးကြပါလို့နားလည်ပြီးတော့ခွင့်လွှတ်ပေးပါပေါ့နော်အဲ့လိုလေးပြောချင်ပါတယ်ရှင်မထင်ထားဘူးပေါ့နော်ဝိုင်းနေလည်းအများကြီးတိုးရတယ်ဆိုတော့ပျော်လဲပျော်ပါတယ်ကိုယ်တလောက်ထိချစ်တဲ့လူတွေများမယ်ဆိုတော့စိတ်ထဲမှာကြည်နူးပြီးတော့ပျော်တာပေါ့အဲ့လိုပေါ့ပြီးတော့ပေါ့အခုအများကြီးဆိုတော့လမ်းပျော်တာပေါ့ပျော်လဲပျော်တယ်ဘယ်လိုပြောရမှန်းမသိဘူးစိတ်ချမ်းလဲတာတယ်ဘာလဲအားလုံးကိုလည်းလိုတာရှိရင်လည်းခွင့်လွှတ်ပေးပါပေါ့နော်အခုမွေးနေ့မှာလာပြီးတော့တယောက်ချင်းစီတိုင်းကိုလည်းကျေးဇူးတင်ပါတယ်တကယ်လို့မှမွေးဘက်ကနေလိုအပ်တာများရှိခဲ့ရင်လည်းပေါ့နော်ခွင့်လွှတ်ပြီးနားလည်ပြီးဖြည့်စွက်ပေးကြပါလို့ပြောချင်ပါတယ်ကိုယ်စီမှာလာတဲ့လူတို့ပေါ့မွေးနေ့မှာပျော်သေးခြင်းလို့ surprise လေးဖောက်ပေးလိုက်တာပါဒီမှာပေါ့နော်ဒီမွေးနေ့ပွဲကိုပေါ့နော်အခုလိုပေါ့နော်ကြတော့ဘာလို့ဆရာချမ်းမြေနောင်ရဲ့ပြီးကြတော့မစပယ်ရဲ့ပေါ့နော်ဒီအစအဆုံးပေါ့နော်ကိုကိုလေဘာလေးလိုအပ်လဲအမရေလှုပ်ပေးပါအောင်ပေါ့နော်တခုခုဆိုလဲရတယ်ညီမလေးအမတို့လှုပ်ပေးမယ်နင်ဘာလှုပ်ချင်လဲပြောအဲ့ဆိုကိုကနေပြီးတော့မှအကုန်လုံးပေါ့နော်အစရမစပယ်လိုက်လှုပ်ပေးတယ်ပေါ့နော်ညီမလေးနင်လှုပ်ချင်တာငါ့ကိုပြောလိုက်လိုအပ်တာရှိရင်အမကိုပြောဆိုတော့ကိုအမကိုလှုပ်ပေးပေါ့နော်ကိုညီမလေးတယောက်လို့လှုပ်ပေးလို့လည်းကျေးဇူးအများကြီးတင်ပါတယ်လို့အမကိုလည်းနော်ကျေးဇူးအများကြီးတင်ပါတယ်ဆရာကိုလည်းကျေးဇူးတင်ပါတယ်လို့ကိုကိုလည်းရပေါ့နော်လိုက်လှုပ်ပေးလို့ပါရှင်ဒီနေ့ပွဲလေးကိုတက်ရောက်ဖြစ်တာမဟုတ်ဒီနေ့ပွဲလေးကိုစီစဉ်ပေးကြတာ2ယောက်လားဟုတ်ပါတယ်ဒီနေ့ပွဲကတော့ကျွန်တော်တပည့်အိမ်အောင်ရှင်အလှမယ်လည်းဖြစ်တယ်ကျွန်တော်မန်လေးသားအိမ်ချမ်းမြေပေါ့နော်ဒါအိမ်ချမ်းမြေရောင်းဝယ်ရေးကမွေးရဲ့34နှစ်ပြည့်မွေးနေ့အခမ်းအနားပဲဖြစ်ပါတယ်ညီမလေးမွေးယခုမွေးနေ့မှစပြီးတော့သက်ဆုံးတိုင်ပျော်ရွှင်ချမ်းမြေပါစေအေးချမ်းတဲ့ဘဝလေးနဲ့တာယာလှပတဲ့မိသားစုဘဝလေးကိုပိုင်ဆိုင်နိုင်ပါစေလို့ဆုမွန်ကောင်းတောင်းပေးပါတယ်ရှင်ဟုတ်ကဲ့ပါ CEO ကတော့ဗောနော်ဒီမွေးယနေ့ကြာရောက်တော့မွေးနေ့မှစပြီးတော့ဒါမိဘကိုလှုပ်ကျွေးနိုင်တဲ့သမီးကောင်းရတနာလေးလည်းဖြစ်ပါသေးဒါအလှူဒန်းများလည်းပေးကမ်းနေတဲ့တပည့်ဖြစ်တာမို့လို့အခုတမကအလှူနိုင်တန်းနိုင်ပါစေမွေးနေ့ကနေစပြီးတော့တက်ရကြော်ရှေးပါစေလူအကျိုးသာသနာကျိုးကိုတည်ပိုးထမ်းရနိုင်တဲ့ပုဂ္ဂိုလ်သူပုဂ္ဂိုလ်များဖြစ်ပါစေလို့ဆရာတယောက်အနေနဲ့ဆုတောင်းပေးပါတယ်ခင်ဗျာကျေးဇူးမတင်ခိုင်ပါချမွေးလေးရဲ့34နှစ်ပြည့်မွေးနေ့ကိုလာရောက်ပြီးတော့တက်ရောက်ပြီးတော့ပွင့်လာပါဂုံပြုတ်တာပါချမွေးလေးတက်ရကြော်ရှေးပါစေတက်ရှူတိုင်းငွေတွေဝင်ပါစေကဲမလာကြီးလေးပါချမွေးလေးအတွက်မွေးနေ့လက်ဆောင်လာပြီးတော့နော်တက်ရကြော်ရှေးပါစေနော်ဂုံပြုတ်ပါတယ်မကိမကြီးပါချမွေးလေးနော်ချမွေးလေးရဲ့မွေးနေ့ကိုလာပြီးဂုံပြုတာပါမထေးပါချင်မိုးလေးရဲ့မွေးနေ့မှလာပြီးတော့ဂုံပြူတာပါညီမလေးမွေး34နှစ်ပြည့်မွေးနေ့မှစပြီးနော်နှစ်ပေါင်းများစွာတာစိတ်ချမ်းချမ်းသာသာကိုချမ်းချမ်းမာမာနဲ့ချစ်တဲ့မိသားစုနဲ့ထာဝရသာသနာပြုနိုင်ပါစေကျေးဇူးပါကဲကျမနာမည်မဟန်နီပါချစ်တဲ့ညီမလေးမွေး34နှစ်မြောက်မွေးနေ့မှစပြီးတော့အသက်ရှည်ချမ်းမှာနာမဲ့ဆင်းလာပြီးတော့ဒီထက်မကစီးစိမ်ဥစ္စာအဖျားတို့ရရှိပိုင်ဆိုင်ပြီးကျမ်းမာခြင်းချမ်းသာခြင်းနဲ့အတူချစ်တဲ့မိသားစုနဲ့ပျော်ရွှင်စွာတစ်သက်လုံးရာသက်ပံရိုးမြေကြပေါင်းသင်းသွားနိုင်ပါစေလို့ချစ်မရဆုတောင်းပေးပါတယ်ငါညီမလေးဒီထက်မကလည်းလုပ်ငန်းကိုင်ငန်းနဲ့အများကြီးအဆင်ပြေပါစေဒီထက်မကကိုချစ်တဲ့မိသားစုအတိုင်းအဝိုင်းအိတ်ဆက်မြေလောကကြီးမှာလည်းဟုံတောက်အောင်မြင်ကြော်ကြားတဲ့ညီမလေးတယောက်ဖြစ်ပါစေလို့ဆုမကောင်းပေးပါတယ်ကိုမHappy birthday ပါ Happy birthday to you ကဲငါညီမလေးကျမ်းမှာချမ်းသာပါစေချမ်းသာပါစေချမ်းသာပါနဲ့အဲ့ဒီမြတ်ခံပါမြင်ပါစေSay that when you don't
Jadro Winnie Koyo Siba Anieka Dei Chadaze Yeshimina Nila Yamoni Anya Doke, she don't want to be gay, Garo in my own Zonga, Bodo Mami Bege. Hey, sweetie, sweetie, hey, sweetie, sweetie, hey, sweetie, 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 when we hey. Take along, they love God, they know where we play. It's a love, starting more than more than a tomato.ချစ်ခင်ကြတဲ့လူတွေပေါ့နော်အိမ်ချန်ကြီးကညီကိုမောင်နှမတွေပေါ့နော်ခုချိန်ဒီမပြန်ပဲနဲ့ကိုဆောင်လေးမိုးနဲ့အခွင့်အရေးအားလုံးကိုကျေးဇူးများကြီးတင်ပါတယ်ဒီဒေသန်ကြီးကျေးဇူးများကြီးတင်ပါတယ်ဟုတ်ကဲ့ဝင်းနေရှင်ကအခုလိုမြေတာတော့ပြန်ပေးတဲ့ဝေပန်းစီပတ်စံပန်းစီတွေနဲ့အတူတူရရှိကန်ထူပါရဆိုတော့ Mrs. မွေးမွေးလိုပဲဘဝမှာလိုရင်းစမ်းမှန်သမျှအကုန်ပြည့်ဝပြီးစိတ်ရွှေရနာခင်းတော်လမ်းကိုရှောက်ခဲ့ကျေးဇူးများကြီးတင်ပါတယ်ကျေးဇူးအများကြီးတင်ပါတယ်ရှင်Ready? 3, 2, 1, birthday cake! Okay ပါ။သွားဝင်းနေရှင်လေးမွေးမွေးအတွက်မွေးမွေးပေးတာလေပါးကိုပေးတယ်လေအဲ့ဒါဖြစ်တင်လား။ baby လေးတစ်ယောက်တောင်မှရနေပြီပါးကိုပဲမွေးမွေးပေးတယ်ဆိုတာဖြစ်တင်လားရှင်။ဖြစ်တင်မှုမလားရှင်။ဒီဘက်ကပြိတ္တချင်းသဘောတူလား။တူသဘောမတူဘူးဟုတ်တယ်။ဘယ်လိုလဲတူရတယ်ပြောတာလားမတူဘူးလား။မတူပါဘူး။ဒီဘက်ကပြိတ္တချင်းရောဝင်းနေရှင်ကိုရှင်းရတဲ့အိမ်တော်ဦးစီးရနေပြီးတော့မှမွေးမွေးပေးတာပါးလေးကိုပဲပေးတင်တယ်လို့ထင်ပါလားအားလုံးတကွင်းလုံးတူတူ love kiss လေး birthday kiss လေးမြင်ခွင့်ရချင်တယ်ဆိုလို့ရှိရင်အားလုံးတကွင်းလုံးတူတူလက်ထောက်တန်လေးကြားပါရစေ okay တကွင်းလုံးလက်ထောက်တန်လေးတော့အချိန်ကြားနေပြီအချစ်တန်လေးပဲကြားဖို့လိုတော့တယ် ready 3 2 1 love kiss wow okay ဘဝရဲ့ချစ်ချင်းမြတ်တာရင်းနဲ့တူတူစိုးတူကောင်းတူတူရှောက်လန်းခဲ့တဲ့အင်တော်ရေးဘဝမှာပျော်ရွှင်နိုင်ချမ်းမြေ့စွာနဲ့အခုလိုဝင်းနေမင်္ဂလာခမ်းနားမှာရောအမြဲတမ်းတူတူရှိနေပေးကြတဲ့တကယ်ချင်းကောင်းတွေတသားလေးမမေ့မမွေးလေးပေးပါအောင်တသားလေးဟုတ်ကဲ့ပါဟုတ်ကဲ့ပါတသားလေးကျေးဇူးအများကြီးတင်ပါတယ်မမေ့အတွက်အမြဲတမ်းဂုဏ်သက်စိတ်နဲ့တသားလေးဖြစ်ရှိနေပေးတယ်ခေါင်းအပြည့်ရှိနေပေးတဲ့တသားလေးဖြစ်ပါတယ်